မြန်မာနိုင်ငံမှာပထမဆုံးအကြိမ်ဖြင့်ရှားပါးဒက်ဆက်နဲ့ဓပြားပြပွဲပြုလုပ်တယ်ဆိုတဲ့ပြုလုပ်တယ်ဆိုတဲ့တင်ကိုတင်ဆက်ပြီးမှဖြစ်ပါတယ်။မြန်မာနိုင်ငံမှာပထမဆုံးအကြိမ်ဖြင့်ရှားပါးဒက်ဆက်နဲ့ဓပြားပြပွဲကိုတော့ရန်ကုန်ဘုတ်ပလာဇာမှာစက်တင်ဘာလ20ရက်ကနေ22ရက်ထိပြုလုပ်နေတာလည်းဖြစ်ပါတယ်။ဟုတ်ပါတယ်။ဓပြားတွေကိုတော့1962ခုနှစ်ကလေးဘွားတွေကစုဆောင်ခဲ့တာဖြစ်ပြီးတော့အခုချိန်ထိတိုင်အောင်ထိမ့်သိမ်းဆောက်ရှောက်လာခဲ့တဲ့ဒီပုံကိုတူဖြစ်တယ်ပေါ့နော်။သူတေတီမောင်မောင်ကနေသူစုဆောင်ထားတဲ့ဓပြားတွေကိုလက်တွေ့ရှင်းလင်းပြသခဲ့ပါတယ်။အဲ့ဒီပြပွဲမှာဆိုရင်လေ1889ခုနှစ်ကအက်ဒီဆင်တီထရင်ခဲ့တဲ့ဓလုံးဆက်တွေ1919ခုနှစ်ကထုတ်လုပ်ခဲ့တဲ့တန်ဖတ်လေးလုံးတွဲဓာတ်ဆက်တွေမင်းနုံမင်းဘွဲ့ချင်းမြင့်ချင်းခံခဲ့ရတဲ့ပညာရှင်ကြီးတွေရဲ့ဓပြားတွေဒီဘောမင်းဘွဲ့ချင်းမြင့်ချင်းခံခဲ့ရတဲ့ပညာရှင်ကြီးတွေရဲ့ဓပြားတွေနေမျိုးဗလာကျော်သူစိန်မေတာကြီးရဲ့ဓပြားအပောင်ဝင်ရှားပါးတဲ့ဒီဓပြားတွေများစွာကိုလည်းခင်းစင်းပြသထားတာလည်းဖြစ်ပါတယ်ရှင်ဒါတွေနဲ့ပတ်သက်ပြီးတော့လည်းဒီလိုမျိုးဓာတ်ဆက်တွေဓပြားတွေကိုစုဆောင်သူတူဦးဖြစ်တဲ့သူတေတီမောင်မောင်ရဲ့ပြောကြားထားမှုစကားသံတွေကိုလည်းဖွင့်ပြလိုက်ပါတယ်ရှင်နော်1962ခုနှစ်တည်းကဂုရတိစုတာပဲစုမှန်းသီးတော့လဲအားလုံးဝိုင်းပေးရတာပဲအဲ့တော့ဝိုင်းပေးရတဲ့လူတွေကျွန်တော်ပြန်ကျေးဇူးပြုခြင်းနဲ့လူငယ်လေးတွေကိုလည်းဒီထက်အောင်ဓာပြားတွေကတော့ကျွန်တော်မှအများကြီးပဲတောင်းခဏလောက်ရှိမှထင်တယ်နော်အဲ့ဒီတည်းမှာတချို့ခေတ္တမိုင်းလေးတွေထင်ရတယ်ယဉ်ကျေးမှုထင်ရှားတယ်ဇာတိမှန်ထင်ရှားတယ်နော်နောက်တစ်ခါခံစားမှုပေါ့ပြန်ပြီးတော့နားထောင်ကြည့်ရင်လွန်းလောက်တဲ့ဓာပြားလေးတွေရှိတယ်အဲ့ဒါလေးတွေကိုလည်းဓာပြားအဲ့ဒါလေးတွေလည်းဓပြားပရိသတ်တွေအတွက်ပေါ့နော်ကျွန်တော်ပြန်တင်ပြခြင်းတဲ့သဘောပါအနောက်ကျွန်တော်စုထားတဲ့ဓာတ်ဆက်ဓာပြားလေးတွေလူအလုတ်လုတ်လေအထိကျွန်တော်ပြောပြခြင်းနဲ့အဲ့ဒါကြောင့်မို့ကျွန်တော်ဒီပွဲလေးလုပ်ဖြစ်တာပါသူတည်တည်မမောင်အနေနဲ့ကတော့ဓက်ဆက်ဓပြားစုဆောင်းလာရင်1986ခုနှစ်လောက်မှာဓပြားဓက်ဆက်တွေမရှိသလောက်နေပါသွားပြီးတော့မောင်ထော်လေးလံ22လံတို့မှဆိုလို့ရှိရင်တော့တွားရောက်ရှာဝဲကစုဆောင်းခဲ့ရတယ်လို့လည်းသိရပါတယ်အရှိရခင်ကတော့လက်စစ်မီမရှိတဲ့ဒေါ်ရော်တွေမှာဓပြားဆက်တွေကိုတော့တန်ပတ်နဲ့အသုံးပြုနားဆင်ခဲ့ရဖြစ်ပြီးတော့မြို့ထဲမှာဆိုလို့ရှိရင်တော့ဓပြားဆက်တွေကိုလင်းစစ်မော်တာနဲ့အသုံးပြုပြီးတော့နားဆင်ရတာဖြစ်တယ်လို့လည်းသိရပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းသူတေတီမမောင်ရဲ့ပြောစကားတွေကိုလည်းအခုလိုပဲထပ်မံပြီးတော့ဖွင့်ပြပေးလိုက်ရပါတယ်။မျိုးသမီးတွေပမာမျိုးသားလေးတွေတော့ယဉ်ကျေးမှုအထူးဆိုရင်အစိုးရကြီးတွန်သေးသိန်းနာတို့မမောင်ညွန်းတို့ကိုထွန်းရင်တို့ခင်မှာတကယ့်ကိုဗမာအမျိုးသမီးတွေသပင်ရှည်လေးတွေထားကြမယ်စသည်ဖြင့်နော်ယူရရင်ရေးမှုကိုထိမ့်သိမ်းကြမယ်မျိုးဝပေါ်ပင်တွေအတုမယူနဲ့ဒါမျိုးတွေကတပြည်လုံးလေပြည့်ပြည့်ဝဝကြီးသူတို့နှိုးဆော်ခဲ့တာအဲ့တော့ခဏခင်းနဲ့ကြည့်လိုက်တဲ့အခါကျတော့ဒါတွေကပြန်ပြီးတော့အသက်ဝင်မှုလို့တာပေါ့နော်ဒါကြောင့်ဒါလေးတွေလည်းကျွန်တော်ပြောချင်တယ်နောက်ယဉ်ကျေးမှုဇာတိမှောင်ခဏလူငယ်တွေကျွန်တော်တို့အမြင်ပြောရရင်တော့နည်းနည်းလေးအားနည်းလာတယ်ထင်တယ်အဲ့ဒီအပိုင်းလေးတွေကိုဒီတိုင်းပြောတာတဲ့တက်စစ်တပြားမှာရှိတဲ့တမိုင်းနေနဲ့ဒီလိုဒူးရှိခဲ့တယ်ဒီလိုလွယ်လွယ်ရခဲ့တဲ့လွယ်လွယ်ရမဟုတ်ဘူးစသည်ဖြင့်ဒါလေးတွေကိုကျွန်တော်ပြောခြင်းတဲ့သဘောနဲ့တင်ပြတာပါဒီပြောင်းဝဲမှာဆိုရင်တော့ဓာတ်ဆက်အမျိုးအစားတွေဓာတ်ပြားလေဘက်ပုံစနစ်တွေနောက်ပြီးတော့ဓာတ်ပြားလေဘက်တာတွေကိုထိန်းတဲ့စနစ်တွေဓာတ်ပြားအတန်ထုတ်တဲ့စနစ်တွေအတန်ချဲ့ဆက်နဲ့ဓာတ်ပြားခေကုံလာတဲ့အခါမှာကတ်ဆက်အဖြစ်ပေါ့နော်ပြောင်းလဲပြီးတော့အသုံးပြုလာကြပုံအစစ်အစစ်တွေကိုဒီကနေ့ခေတ်ကဒီလူငယ်တွေလူကြီးတွေအားလုံးသိရှိနိုင်အောင်လို့ဗဟုသုတအနေနဲ့ပြသခဲ့တာဖြစ်တယ်လို့လည်းသိရပါတယ်ရှင်။ဒါနဲ့ပတ်သက်ပြီးတော့လည်းဒီပြောင်းဝဲကိုလာရောက်သူတို့ရဲ့ပြောကြားထားမှုတွေကိုလည်းဖွင့်ပြလိုက်ပါတယ်။ဘယ်လိုပြောမလဲသူခေရေစီချောင်းပြရတော့ဒါတွေရဲ့ဟိုအမှုပညာကတော့မျိုးရာတိုင်းမှာပါပဲမျိုးမျိုးကတော့သူကသူပြောင်းလဲလာတာပဲရှိလာတာပဲဟိုကျွန်တော်တို့ဟိုခက်ကတော့လည်းဟိုခက်နေထားနဲ့တကယ်လဲဒါရီကဟိုတမှုရှိတဲ့ဟိုတမိုင်းမုံနဲ့တည်းလို့ပြောလို့ရတယ်လို့တကယ်လဲနှစ်သာရပြည့်စုံတဲ့ဟာတွေပါပဲအခုခေတ်လူငယ်တွေသူတို့လုံနေတဲ့ဟာတွေကလည်းမကောင်းလားဆိုတော့ကောင်းတယ်သူတို့ဟာတွေကိုလည်းကျွန်တော်သိချာလဲနားထောင်ကြည့်ဘူးတယ်နားထောင်ကြည့်တော့သူတို့စကားလုံးတွေရောစာသားတွေရောလည်းတကယ်ပြည်ပြင်းနေအနှစ်သာရလည်းရှိပါတယ်အားလုံးကောင်းတယ်လို့ပြောရမယ်ဒါပေမဲ့ကို့အမွေနှစ်ကိုတော့မပြောင်းအောင်ထိန်းသိမ်းဖို့တော့လိုလိမ့်မယ်ဗျာရှိရခင်ကတပြားဆက်ဝယ်ယူရမှာဆိုလို့ရှိရင်တော့တပြားဆက်တစ်လုံးကိုဈေးနှုန်းအဖြစ်ကတော့ငွေကျပ်100နဲ့ဝယ်ယူခဲ့ရတာဖြစ်ပြီးတော့ယနေ့ခင်မှာဆိုလို့ရှိရင်တပြားဆက်အတန့်တစ်လုံးကိုဆိုလို့ရှိရင်တော့10သိန်းနီးပါးလောက်ရှိတယ်လို့လည်းသိရပါတယ်။ဒါရီပြုံးပဲသူ့တည်တည်မောင်မောင်စုဆောင်းထားတဲ့တပြားရှားပါးတပြားပေါင်းဆက်ပေါင်းဆိုလို့ရှိရင်တော့58လုံးထိရှိပြီးတော့တပြားအချက်ပေါင်းကတော့1000ကျော်ထိတောင်စုဆောင်းထားတယ်လို့သိရပါတယ်။